ชิมิสิโรเยมิงลาบาคุกกิ้งวิบเลสิงรานิเปียนเลจูสุไลปาร์เรแกดีนี่เบลซิงรอปาริซาจําเลยสรอฮอดีมาบาดีนี่เบลซิงรานะอตูซาลุอย่างก้าวเนอาลูเปปุทองเลโกลีลุซายาอองเนาะลุลวยโกยูชินพี่รอซาลุอย่างก้าวทะมินเนเบยอซาซาดีอไตเลเบอสาปีซาเมโซเลผิดตอเบลซิงเรอไจตุ้ยซีเคเรอาลูเปปุทองเลบาရှင်หุนเนี่ยไลมารองซาปะทาติเยเนาะบันตะชูอะเราตุ้ยมาบาลุแกอคูแลเบลซิงรานะอตูซาตินไลยาอองลาชิมิซีโรเยเลทส์โกไรท์เนาะကေဆာချမဲဘလဇရာအလူ400ဂရမ်လောက်ကိုအသုံးပြုထားပါတယ်ရှင်။ကရင်နှွေးကိုစူးစေးပြီးတော့မှစအနေနဲ့ထဲပါမယ်။ပြီးရင်တော့အလူကိုတေချာတန့်စင်စာဆေးပြီးတော့မှလေချက်ပြရတာလွယ်ကိုအောင်ဒါလေးနဲ့နည်းနည်းထူးထူးပြီးတော့မှလေပြုတ်ရအောင်။အဲဒီလိုလုပ်ချင်အဖြစ်အလူပြုတ်တဲ့အခါမှာအမြန်နူးဤလွယ်ပါတယ်လို့ဥစားပါတယ်။အဲ့ဒါကိုအဖုံးပိတ်ထားပြီးတော့မှအဲ့ဒါကိုနူးဤတဲ့အထည်ကိုဘယ်လိုဆိုရချက်ပြရအောင်။ကဲနူးမနူးကတော့သူ့လေးနဲ့ထိုးကြည့်တော့ဟိုဘက်ဒီဘက်ကိုပေါက်နေအောင်ဖြစ်နေပြီ။ပြီးတော့မှအဲ့ဒါကိုအားလုံးပြော့သွားပြီဆိုရင်တော့ရည်အီးနဲ့စီချပြီးတော့မှလေအခွန်လေးတွေနွားရအောင်လို့။ကဲအာလူးတွေအားလုံးခွာပြီးပြီဆိုရင်ဒီလိုနူးဤစေတဲ့အဲဒီအတန်လေးကိုလေယူပြီးတော့မှပြဇွန်တို့ခြေပြရအောင်လို့ကဲခြေမယ်ခြေတဲ့အခါဒီလိုအနေထားလေးရောက်လာပြီဆိုရင်တော့လေပြဇွန်တို့အဲ့ဒါကိုထောင်းဖို့အတွက်ကိုအစာပလာတွေရောဖို့လုပ်ကြမယ်နော်ကဲအယူဆုံးပြဇွန်တို့အမြဲတမ်းပြောပြောနေတဲ့ဒါပဲပုတ်ထောင်းတော့ပြဇွန်တို့ပဲပုတ်ကိုလှုပ်ပြီး share လုပ်ပြီးတော့မှတစ်ခါတဲ့အာဝယ်နဲ့ခြောက်ထားတာအဲ့ဒါတစ်နှစ်လောက်ခံတယ်နော်အဲ့ဒါကိုနှစ်စုံပေါင်းပေါက်အဲတုံးထားပါတယ်လို့ပြီးရင်တော့ဟိုနေ့ကလုပ်ထားတဲ့ငရုတ်တီးကြော်ရဲချက်သွန်ဖြူစီတက်မွေးရဲချက်သွန်နီစီချက်မွေးရဲပြီးနန်းစီမွေးတို့ပါထဲဖို့အစင်တင်ပါကဲဘက်ကိုရန်လို့ပဲပုတ်မှုန်နှစုံကိုထည့်လိုက်ပါပြီပြီးရင်နန်းနန်းပင်ကိုကြိုက်သလိုထည့်ပါဘလစံနည်းနည်းများသွားတယ်ပေါ့နော်နန်းနန်းပင်ရဲ့အနောက်ကိုကဲဟိုနေ့ကလုပ်ထားတဲ့ငရုတ်တီးကြော်ငရုတ်တီးစီချက်လုပ်ထားတာအဲ့ဒါလည်းထဲလိုက်ပါပြီเนาะစက်သွန်ဖြူစီတက်စီချက်လေးလုပ်ထားပါတယ်အဲ့ဒါလည်းနှစုံပေါ့เนาะလက်ဖေးရစုံနှစုံမောက်သုံးစုံလည်းထည့်လို့ရတယ်ပြီးရင်စက်သွန်နီစီတက်မွေးလေးเนาะစက်သွန်နီစီချက်ကိုလည်းအဖတ်ကိုအရင်ကနည်းနည်းထည့်မယ်เนาะကဲဒါပြီးရင်စားထည့်ပြီးတော့မှငရုတ်ချပွေးလေးနဲ့ထောင်းမယ်။ကဲငရုတ်စုံကြီးကြီးရမရှိတော့ blessing တွေဒီထဲမှာပဲငရုတ်ချပွေးလေးနဲ့ထောင်းတဲ့ပုံစံလေးလုပ်ထားပါတယ်လို့။ကဲစတိပကောင်ကအသုံးပြုတော့လည်းအဆင်ပြေနေရပဲလေနော်။နိုင်ငံခြားမှာဆိုတော့လည်းဒီလိုပဲပေါ့ကြံဖန်ပြီးမှလှုပ်ရှားကြတာပေါ့လေ။ကဲ blessing တွေထောင်းလိုက်ပါပြီ။ထောင်းလိုက်တော့မညက်တညက်လေးထွက်လာပါပြီနော်။အရာမွေးပြီးမှထွက်လာတဲ့အရာသားလေးကိုပြဇင်ရဆန်းကြည့်မဲ့လက်ကလေးနဲ့ဆွဲယူပြီးတော့ကိုယ်အကြိုက်ကတော့တွေ့နေပြီလေဒါကြောင့်မို့ကဲဆက်ထောင်းလည်းရရရနော်တောင်းနူးညောင်းပြဇင်ကတော့မထောင်းတော့ပါဘူးကဲဒါကိုပူဆန်ခွက်ထဲမှာလဲစီချက်မွေးလေးနည်းနည်းထည့်မယ်အဲ့ဒါမှလေဒီပဲပုတ်အာလူးပဲပုတ်ထောင်းထည့်တဲ့အခါမှာမကပ်ပါလေပုံစံခွက်လေးလုတ်ကြမယ်လေစားချင်စပွဲပြီးစင်ခွဲဆိုတလို့ပေါ့ကဲဒါပုံစံခွက်လေးထည့်ပြီးတော့မှ blessing ရို့အဲ့မှာစီလင်းပို့တော့လိုအပ်တယ်နော်သွားလေကဲစီလင်းထားလိုက်တော့အမမောက်လိုက်လို့ရှိရင်ပုံစံခွက်လေးကချစ်စရာလေးဖြစ်သွားရောကဲအဲ့မှာကိုကြိုက်တဲ့ဟင်တီဟင်ရွက်လေးတွေထည့်ပါ blessing ရ salary ရွက်လေးတွေပြီးတော့အဲကြမ်းချင်တီလေးတွေပြီးတော့နောက်ဆုံးမှ blessing ရအဲကိုယ်တိုင်လှုပ်ထားတဲ့စက်သွန်နီကြော်လေးကိုအပေါ်မှာထည့်လိုက်တယ်။အဲပြီးရင်တော့ပဇွန်6လေးနဲ့ငရုတ်တီးပါထည့်လိုက်မယ်။ဦးစက်သားကြော်ပြုတ်ကြော်လေးပါထည့်လိုက်တော့ perfect ဖြစ်သွားပါပြီရှင်။အမအရွက်စုံလေးနဲ့နော်။ကဲဘယ်လိုဆိုရမီးကြည့်အောင်မနော်။မီးကြည့်မယ်မလေးစားချင်စရာနော်ဒီမှာချစ်စားမအောင်ကဲ။မီးကြည့်တော့လည်းအရာသားရှယ်နော်။ကဲ။သူ့ကိုအလုံးနဲ့ရောစားလိုက်လို့ရှင်တော့ကဲဒီမှာပါရပါပြီရှင်အာလူပဲပုတ်ထောင်းလေးစားကြပါဦးရှင်စက်သားကြော်ပါစက်သားပြီးရင်စက်သားကြော်နဲ့အာလူပဲပုတ်ထောင်းလေးကိုအတူစားကြမယ်ဝေါ့အရင်ဆုံးကိုရီးယားအဲဒီဟင်းရည်လေးကိုအရင်တောက်မယ်နော်ကိုရီးယားကိုတီးစုံနဲ့ဒီအဲဒီငါး
မဆုပ်ကလေးတွေငါတာအသားလုံးတွေနဲ့ချက်ထားတာလေကောင်းမှကောင်းတော့အဲ့မှာငါအသားလုံးတွေငါအသားပြားတွေရောပြီးမှချက်ထားတာငါကိတ်တင်းနဲ့လေချက်ထားတာရှယ်ပဲရှယ်ပဲရမ်းစားလို့ကောင်းတာနော်ကဲအခုဒါလေးကိုလည်းဆွဲကြည့်မယ်ချမိစီတို့ရေစားကြရအောင်ကျွေးပါတယ်နော်အရာစားလို့ကောင်းခဲ့ပါတယ်ဘလက်ဆင်ကတော့လေဆွေမျိုးမိတ်အောင်ရှယ်ရှယ်စားခဲ့ပါတယ်လို့အဲ့လိုဘလက်ဆင်ကလေကိုတိုင်ချက်ပြီးဆိုရင်တချို့တွေကမစားချင်တော့လို့ပြောကြတယ်ဘလက်ဆင်ကမဟုတ်ဘူးကိုချက်ကိုကြိုက်ကိုစားဖြစ်နေတာတခါတလေကလေးတွေကြောင်းသွားတော့ကိုတယောက်တည်းရှိနေတာတောင်မှလေကောင်းကောင်းမွန်မွန်လှူစားချင်တဲ့စန္ဒအဲ့ဒါပဲအဲ့ကြောင့်မလို့အစပုတ်ကြီးဖြစ်နေရလေအရန်ကိုစားလို့ကောင်းခဲ့ပါတယ်လို့ချမိထမင်းနဲ့လဲစားလို့အရန်ကောင်းတော့သူကအရန်လိုက်ဖက်တယ်ထမင်းနဲ့လဲချမိစီတော့လှူစားကြည့်ပါလို့နော်ဒီတိုင်းစားရင်လဲကောင်းတယ်လို့ထမင်းနဲ့လဲအင်မတန်လိုက်ဖက်တယ်အဲအာလူပဲပုတ်ထောင်းလေးပါရှင်အားလုံးကြိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်စားလို့စားလို့အရန်ကောင်းတော့ကဲဒီလိုမျိုးလေးပုံစံလေးပဇွန်6လေးရဲပြီးတော့ကျက်သွန်နီစီချက်လေးနဲ့ကိုစားချင်တဲ့ဟင်းရွက်စုံလေးကိုထည့်စားလို့ရတယ်နော်ကဲကိုရန်လို့ကျက်သားပြုတ်ကြော်လေးရလဲစားချင်စဖွဲအရန်ကိုကောင်းနော်ကဲဒီလိုဆိုအရန်လိုက်တယ်ချမိစီရိုးကြိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ် See you bye bye